အားလုံးပဲမင်္ဂလာပါခင်ဗျနောက်ကကျွန်တော်တို့ technical HMA YouTube channel နဲ့ပြန်နေကြဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဒီခေါက်လူချင်းမျိုးနဲ့ပြောပြပေးသွားမယ်နည်းပညာအကြောင်းအရာလေးကတော့ယခုဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာရောတကယ်ပါလုံးမှာကျွန်တော်တို့ game ဆော့တဲ့သူတွေကတော်တော်လေးကိုများလာခဲ့ပြီဗျဟုတ်ကဲ့အရင်တော့အတက်ကိုပို့ပြီးတော့ကျွန်တော်တို့ smartphone နဲ့ game ဆော့တဲ့သူတွေကတော်တော်လေးကိုများပြားလာခဲ့ပြီဗျဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော် game ဆော့တဲ့သူများအတွက်မဖြစ်မနေပြုလုပ်ထားတဲ့အမိုက်ဆုံး setting လေးကိုကျွန်တော်ဒီ video လေးမှာပြန်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့လူချင်းမြတ် smartphone နဲ့ game ဆော့နေတဲ့သူတယောက်ဆိုလို့ရှိရင်တော့ဖုန်း game ဆော့တာပုံမှုပြီးတော့ချောမွေ့ပြီးတော့ဘယ်လိုပြောမလဲဆော့ရတာအဆင်ပြေနေမဲ့အမိုက်ဆုံးလှုပ်ဝက် setting လေးတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ဖုန်းထဲမှာဖုန်းနဲ့ game ဆော့နေတဲ့သူများအတွက်လည်းကျွန်တော်တို့မိမိတို့ရဲ့ဖုန်း setting ထဲမှာဒီလိုမျိုးလေးမဖြစ်မနေ setting ချိန်ထားတင်တယ်လို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျဟုတ်ကဲ့ဗီဒီယိုလေးကိုစိတ်ဝင်စားတဲ့ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြဖို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျကဲကျွန်တော်တို့ဗီဒီယိုလေးကိုစလိုက်ရအောင်ဗီဒီယိုလေးမစခင်အရင်ဆုံးကျွန်တော်တို့ YouTube channel ကနေဗီဒီယိုလေးတွေကြည့်တော့မယ်ဆိုလို့ရှိရင်လူချင်းမျိုးတို့ဖုန်းထဲမှာရှိတဲ့ VPN တစ်ခုခုလောက်ကိုချိတ်ဆက်ပြီးတော့ကျွန်တော်တို့ YouTube channel ရဲ့ဗီဒီယိုလေးကိုကြည့်ပေးကြဖို့ကျွန်တော်အကြံပေးချင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ YouTube channel ရဲ့ဗီဒီယိုတွေကိုကြည့်တော့မယ်ဆိုလူချင်းမျိုးတို့ဖုန်းထဲမှာရှိတဲ့ VPN တစ်ခုခုလောက်ကို connected ဖြစ်အောင်လုပ်ပြီးတော့ကျွန်တော်တို့ support ပေးကြဖို့လည်းကျွန်တော်ဒီနေရာနေပြီးတော့အကူအညီတောင်းချင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ကဘာ software မှလည်း down စရာမလိုဘဲနဲ့မိမိဖုန်း setting တွေကနေပြီးတော့ကျွန်တော်တို့ game ဆော့ရတာပုံမှုပြီးတော့ဘယ်လိုပြောမလဲချောမွေ့စေရကျွန်တော်တို့လုံးဝမှာဖြစ်ပါတယ်တချို့ဆိုလို့ရှိရင် game ဆော့တဲ့အခါမှာကျွန်တော်ဖုန်း set ချစ်နေရမျိုးတွေ set hand နေရမျိုးတွေဆက်လက်သွားတာမျိုးတွေရှိတယ်ဗျအဲ့ဒါမျိုးတွေမကြုံရအောင်ကျွန်တော်တို့ဆော့ရဘယ်လိုမျိုး setting ချိန်ရမလဲဆိုတော့ကျွန်တော်တို့ဖုန်း setting တွေထဲဝင်ရမယ်ဖုန်း setting လေးထဲမှာဒီမှာ display and brightness ဆိုတာလေးရှိတယ်လူချင်းမျိုးတွေ့လာတော့မသိဘူးဒီမှာ display and brightness ဆိုတာလေးရှိတယ်အဲ့ထဲမှာဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ခင်ဗျအဲ့ဒီကနေကျွန်တော်တစ်ချက်လောက်ရှာလိုက်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီထဲကနေပြီးကျွန်တော်ရှာလိုက်မယ်ဗျဒီထဲကနေပြီးတော့ဒီမှာ screen display ဆိုတာလူချင်းမျိုးတွေ့လာတော့မသိဘူးအဲ့ဒီအပေါ်မှာ screen refresh rate ဆိုတာလေးရှိတယ်အဲ့ဒီ screen refresh rate ဆိုတဲ့ဟာလေးတွေကိုဝင်ရမှာဖြစ်ပါဒီမှာဆိုလို့ရှိရင်လူချင်းမြတ်60 Hz ကိုရွေးမှာလား90 Hz ကိုရွေးမှာလားဆိုတာပြနေမှာဖြစ်ပါတယ်လူချင်းမျိုးဖုန်းမျိုးစားပုံမူတည်ပြီးတော့ဒီနေရာလေးမှာတချို့ဆိုလို့ရှိရင်120 Hz တွေပါတယ်90 Hz တွေပါတယ်ကျွန်တော်တို့60 Hz တွေပါတယ်ဗျအဲ့ဒီကနေအမြင့်ဆုံးကိုရွေးပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီမှာလေကောင်မှာ height ဆိုတဲ့ဟာလေးကိုရွေးပေးလိုက်မယ်ဆိုလို့ရှိရင်လူချင်းမြတ်ဖုန်းကတာမန်နဲ့ပို့ပြီးချောချောမွေ့မွေ့နဲ့ game ဆော့လို့အဆင်ပြေမှာဖြစ်ပါတယ်ခင်ဗျကျွန်တော်ကတော့ဒီဖုန်း Oppo ဖုန်းနဲ့လုပ်ပြတာဖြစ်ပါတယ်တကယ်လို့လူချင်းမြတ် Oppo ဖုန်းမဟုတ်ဘူးတခြားဖုန်းတွေနဲ့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့ဒီအပေါ်ဆုံးမှာကျွန်တော် setting ဆိုတာလေးရှိတယ်အဲ့ဒီ setting လေးကို set ဆိုတဲ့ဟာလေးတစ်ချက်လောက်နှိပ်လိုက်မယ်အဲ့နေရာလေးမှာကျွန်တော်တို့ရိုက်ရှာလိုက်မယ်ဗျကျွန်တော်တို့ refresh rate SCREEN ကျွန်တော်တို့ screen refresh REကျွန်တော်တို့အပေါ်ဆုံးလေးမှာ screen refresh rate ဆိုလို့ရင်းလို့တွေ့လာတော့မသိဘူးအဲ့ဒါလေးကိုဝင်လိုက်မယ်ဝင်ပြီးတော့ကျွန်တော်တို့အစောနာ setting လေးကိုရောက်သွားမှာဖြစ်ပါတယ်ဒီနေရာမှာလူချင်းမြတ် game ဆော့တာမျိုးပဲဖြစ်ဖြစ်တခြားလူချင်းမြတ်ဘယ်လိုပြောမလဲတခြား application တွေအသုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ auto select ဆိုတာလေးကိုထားလိုက်မယ်ဗျလူချင်းမြတ် game ပဲတီးနဲ့ဆော့မှာဆိုလို့ရှိရင်ဒီမှာ height ဆိုတဲ့ဟာလေးထားပေးခြင်းအဖြစ်လူချင်းမြတ် game ဆော့ရတာပို့ပြီးတော့တိတိတတ်တာကြီးချောချောမွေ့မွေ့အဆင်ပြေစွာကျွန်တော်ဆော့လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီဟာလေးကတော့လူချင်းမျိုးတို့ဖုန်းနဲ့ game ဆော့နေတဲ့သူများအတွက်မဖြစ်မနေပြုလုပ်ထားတဲ့အမိုက်ဆုံး setting လေးတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကဒီလောက်ပါပဲဗျကျွန်တော်တို့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like လေးလုပ်သွားပြီးတော့ကျွန်တော်တို့ YouTube channel လေးကို subscribe မရသေးဘူးဆိုရင်တော့ subscribe လုပ်သွားပေးကြပါအောင်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ